Minglava, Digni, Grade 12 Physics, Chapter 11, Electromagnetic Induction, Generation and Distributions of Electricity, Kanega, Lesson 9 ကိုရှင်းပြပါမယ်။ဒီ Lesson 9မှာသင်တို့စာအုပ်မှာပါလာတဲ့ summary တွေရဲ့နောက်ပြီးလို့ရှိရင် exercise တွေကိုရှင်းပြမှာဖြစ်ပါတယ်။အဲ့တော့ exercise ထဲကတော့ဒီ Lesson 9မှာ exercise number 1 2 3 4 5 6 7 8 and 9ဒီကိုဘုတ်ကိုရှင်းပြပေးပါမယ်။ဒါကြောင့်ပထမအဦးဆုံး summary ကိုရှင်းပြပါမယ်။ summary မှာပထမအဦးဆုံးကတော့ a current flows through a loop. In a loop of wire, whenever there is a change in the magnetic line of force through the loop. This phenomenon is called electromagnetic induction. ဒါလေးဟာ electromagnetic induction ရဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။အဲ့တော့သူဆိုလိုတော့ကတော့ wire ကွင်းတစ်ခုတည်းကိုဖြတ်သွားကြတော့တန်လိုက်အားလမ်းများပြောင်းလဲမှုဖြစ်တိုင်းမှာ wire ကွင်းတွင်မှာလျှက်စီးကြောင်းတစ်ခုစီးတယ်။ဒီဖြစ်ရပ်ကို electromagnetic induction လျှက်စစ်တန်လိုက်ညှို့ခြင်းလို့ခေါ်တာဖြစ်ပါတယ်။ Now the voltage of live wire goes alternately negative and positive, making the current flows backward and forward through the circuit. ဒါကဒီ wire တွေ့တဲ့စနစ်မှာသုံးတဲ့ဒီ live wire လေးအကြောင်းကိုပြောတာဖြစ်ပါတယ်။ live wire ဤဘိုးအားသည်အပေါင်းနဲ့အနှုတ်တက်လဲစီပြောင်းလဲနေခြင်းကနေပြီးတော့ပတ်လန်းပရှိလျက်စီးကြောင်းကိုရှေ့သို့စီးလိုက် forward နော်ပြီးရင်နောက်ပြန်စီးလိုက် backward စီတို့တလဲစီဖြစ်နေစီလို့ပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ natural wire ရဲ့အကြောင်းပါ natural wire completes the circuit. It is kept at zero voltage by the electricity supply company. ဒါကဘာကိုဆိုလို့လဲ natural wire ဟာဓာတ်အားဖြန့်ဝေသူမှတုံညာဖို့ဖြစ်ထားတော့ဒါ circuit ကို complete လုပ်ပေးတဲ့ပတ်လန်းကိုပြည့်စုံစေတဲ့ wire ဖြစ်သည်လို့ပြောတာပါအဲ့ဒါပြီးတော့နောက်ထပ် wire တစ်ချောင်းဖြစ်တဲ့ earth wire အကြောင်းကိုပြောပါမယ် earth wire is a safety wire ဒီ earth wire ကတော့ဒါလုံခြုံဘေးကင်းမှုအတွက်ထည့်သွင်းထားတဲ့ wire ဖြစ်ပါတယ် It's connect the metal body of the kettle to earth and stop its becoming live အဲ့တော့သူဟာဒါဒီမှာတော့သူကနမူနာအနေနဲ့ kettle ယူနီကယာကိုပြောတာပေါ့နော်အဲ့တော့တကယ်တမ်းကျတော့ယူနီကယာကိုမှမဟုတ်ဘူးတခြားဘေးပစ္စည်းပဲသုံးနော်အဲ့တော့သူတို့ဒီ earth wire တက်ထားမယ်ဆိုရင်သူ့ရဲ့ဒီသုံးပြမဲ့ပစ္စည်းက live ဖြစ်နေတာကနေပြီးတော့ရပ်တန့်ပေးတာဖြစ်ပါတယ် If the live wire comes loose and touch the metal body, a current immediately flows to earth and blows the fuse. တကယ်လို့သာခုဒီ earth wire ကိုတက်ဆင်ထားမယ်ဆိုရင်အဲ့တော့ဒီ live wire ကနော်အဲ့တော့သူကဘာဖြစ်တယ်ဆိုလို့ရှိရင်ပြုတ်နေတာပဲခြောင်ပြီးပြုတ်နေတာပဲဖြစ်ပေါ့နော်ဒါမှမဟုတ်ရင်အဲ့တော့ပေါက်ပြဲပြီးတော့ metal body ကိုထိနေတာပဲဖြစ်နော်ဒီ earth wire တက်ထားမယ်ဆိုရင်အဲ့ဒီမှာရှိတဲ့ current ကဘယ်ကိုရုပ်ချင်းမဲ့စီးသွားမြေကြီးတဲ့ကိုချက်ချင်းမဲ့စီးသွားပြီးတော့နော်ဒါ fuse ကိုလည်းဒါပြတ်တောက်သွားစေအဲ့ဒါဆိုရင် तू က current မစီးတော့ဘူးဆိုတော့ဒါအန်ရယ်ဓာတ်လိုက်မှုအန်ရယ်မရှိတော့ဘူးပြောတာဖြစ်ပါတယ် This means that kettle is then safe to touch အဲ့တော့ तू ဆိုလိုတာက earth wire သည်လျှက်စစ်အန်ရယ်ကင်းစေရန်သုံးသည့် wire ဖြစ်သည်၎င်းကိုအသုံးပြုလျင်လျှက်စစ်ပစ္စည်းကိုယ်ရယ်တွင်တထုကိုယ်ရယ်တွင်တက်ဆင်ပေးခြင်းဖြင့်အန်ရယ်ကင်းစွာဂိုင်းတွေထိတွေ့နိုင်ပြီလို့ပြောတာပါအဲ့ဒါပြီးနောက်တစ်ခုကတော့ transformer ရဲ့အကြောင်းပါအဲ့တော့ in a transformer the changing magnetic field not only induces current in the secondary coil but also current in the iron core itself these current flows in little cycles in the iron core and are called eddies current ဒါကတော့ဒီ eddy currents လေးရဲ့အကြောင်းကိုပြောတာအဲ့တော့ transformer တွေမှာသူကတန်လိုက်စကွင်းပြောင်းလဲခြင်းကြောင့်သူက secondary လို့ပြောတဲ့တစ်ဆင့်ငံ coil မှာဒါဒီ induced current ဖြစ်တာမဟုတ်ဘူးအဲ့တော့ဒီ coil တွေကိုရစ်ပတ်ထားတဲ့ကိုးမှာလည်းပဲဒါစဝိုင်းပုံတန်းဒီ current လေးတွေဖြစ်တယ်အဲ့ဒီ current လေးကို eddy current လို့ခေါ်တာပါဒါကြောင့်မို့လို့ transformer တစ်ခုတွင်တန်လိုက်စကွင်းပြောင်းလဲခြင်းကညှို့ရလက်စီရောင်းကိုတစ်ဆင့်ငံ coil တွင်းတွင်သာမကတန်ပြော့ဥတိုင်းမှာအတွင်းမှာပါဖြစ်ပေါ်စေသည်ထိုလျက်စီးကြောင်းတို့သည်တန်ဥတိုင်းအတွင်းစက်ဝိုင်းငယ်များအတွင်းစီးကြပြီး၎င်းတို့ကို eddy current ဟုခေါ်သည်အဲ့တော့ဒါတွေဟာသင်ဥစာအုပ်ကဒီ chapter ဒီ11အတွက်ပေးထားတဲ့ဒါ summaries တွေပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့သင်ဥစာအုပ်မှာပဲပါတဲ့ exercise number 1 2 3 4 5 6 7 8 9 10 sorry 9ပေါ့နော်ကိုဘကိုရှင်းပါအဲ့တော့ဒီနေရာမှာပထမဦးဆုံး exercise number 1ပါ exercise number 1က what is a transformer How does a step up transformer differ from step down transformer အမေကနှစ်ခုပေါ့နော်အဲ့တော့ပထမတစ်ခုက transformer ဆိုတာဘာလဲပေါ့
နောက်တစ်ခုကဒီ step up transformer နဲ့ step down transformer နဲ့မိကဲသို့တဖာပေါ့ကွဲပြားခြားနားတယ်လေမိတာဖြစ်ပါတယ်ဒါကြောင့်ပထမမိကွန်း transformer အတွက်ဖြေပါမယ်အဲ့တော့ a transformer is an electrical device used to change the voltage of an alternating current ဒါက transformer ဘာလဲဆိုရဲပထမမိကွန်းရဲ့အဖြေပဲဖြစ်ပါတယ်အဲ့ဒါပြီးတော့နောက်တစ်ခုကနော် step up နဲ့ step down နဲ့မတူတဲ့ချက်ကလေးနော်သူ့ကို if the secondary has more turns than primary အကယ်၍ဒီမှာ transformer မှာရှိတဲ့ secondary coil က primary coil ထက်အပတ်ရပိုများမယ်ဆိုရင် the voltage obtained from the secondary is greater than the voltage applied to the primary secondary မှာရရှိလာမဲ့ဘိုးအားဟာဒီ primary ကိုပေးလိုက်တဲ့ဘိုးအားထက်ပိုများမှာဖြစ်တယ်နော်such a transformer is called a step up transformer ထိုကဲ့သို့သော transformer များကို step up transformer ဘိုးအားမြင့် transformer လို့ခေါ်ဆိုမှာဖြစ်ပါအဲ့ဒါဆိုရင်အဲ့တော့သူနဲ့မတူတဲ့ step down ကနော်အဲ့တော့ဘယ်လိုဟာမျိုးဖြစ်မလဲပေါ့ဒါလေးကိုပြန်စဉ်းစားမယ်အဲ့တော့ step down ကတော့သူနဲ့ပြောင်းပြန်ပေါ့အဲ့တော့ secondary က primary ထက်သူကဘာဖြစ်မလဲဆိုအပတ်ရနေမယ်နောက်တစ်ခါ secondary ကထွက်လာတဲ့ voltage က prime voltage ထက်ငယ်နေမှာဖြစ်ပါတယ်ဒါကြောင့်မို့လို့ if the secondary has fewer turns than the primary the voltage obtained from the secondary is smaller than the voltage applied to the primary such a transformer is called a step down transformer ဒါလေးကဒုတိယမိကွန်းရဲ့အဖြေသူတို့နှစ်ခုရဲ့ကွဲပြားခြားနားမှုသည်ဒီနှစ်ခုအကြောင်းကိုခြာရေးလိုက်ခြင်းဖြင့်ပြီးသွားပြီဖြစ်ပါတယ်အဲ့တော့ပြီးရင်တော့မိကွန်းနံပါတ်1ပါနှစ်ကတော့သူမှာမိကွန်းအခွဲလေးသူကဘယ်နှခုရှိလဲဆိုနှစ်ခုရှိတယ်နော်ပထမတစ်ခုက what is an electromagnetic induction electromagnetic induction ဆိုတာဘာလဲဒါစောစောကမှဒီ summary မှာပြောခဲ့တဲ့အချက်ကလေးပေါ့နော်အဲ့ဒါပြီးနံပါတ်2က state the methods by which an induced current can be produced in a coil အဲ့တော့ coil wire ခွေတစ်ခုတွင်မှာတဲ့ဒီ induced current လို့ပြောတဲ့ညှို့ရ induced EMF လို့ပြောတဲ့ညှို့ရလျှက်စစ်တွန်းအားဖြစ်ပေါ်လာစေနိုင်တဲ့နီလန်းများကိုဖော်ပြပါလို့ပြောတာအဲ့တော့ဒါကလည်းပဲရှေ့မှာဒါ Faraday ရဲ့ experiment မှာဒါနီလန်း၃မျိုးအကြောင်းကိုပြောခဲ့တယ်နော်အဲ့ဒီကောင်တွေပြန်ဖြေရမယ်နော်ဒါကြောင့်မေကွန်းသည်နံပါတ်1လျှက်စစ်တန်းလိုက်ညှို့ခြင်းဆိုဒီမှာအဘယ်နည်းနံပါတ်2 coin တစ်ခုအတွင်းညှို့ရလျှက်စစ်တွန်းအားဖြစ်ပေါ်စေသောနီလန်းများကိုဖော်ပြပါအဲ့တော့နံပါတ်1ရဲ့အဖြေသည် a current flows through in a loop of wire whenever there is a change in the magnetic line of force through the loop this phenomenon is called electromagnetic induction အဲ့ဒါပြီးနံပါတ်2အတွက်အဖြေပါနံပါတ်2အတွက်ဖြေကတော့ the methods by which an induced current can be produced in a coil are ဆိုပြီးတော့၃မျိုးရှိမှာဖြစ်ပါတယ်ပထမတစ်ခုကနော် a switching the current in the fast loop on and off နော်ပထမဝါယာဝင်းမှာစီးနေတဲ့မျက်စိကြောင်းကိုဒါဖွင့်လိုက်ပိတ်လိုက်စီးစေခြင်းရပ်သွားစေခြင်းလုပ်တာနီးပါအဲ့တော့ဒါက Faraday ရဲ့ first experiment ဆိုပြီးတော့ရှေ့မှာဖော်ပြခဲ့ပါတယ်ဒုတိယနံပါတ် B ကတော့ the motion of the current carrying loop အဲ့တော့ဒီ first loop က current စီးပြီးတော့အဲ့ဒီ loop ကိုရုတ်တရက်ရှေ့တိုးလိုက်နောက်ဆုတ်လိုက်လုပ်ခြင်းအဖြစ်ဒါ secondary ထဲမှာ induced current ရနိုင်တယ်ဒီဒါကတော့ second experiment ပါအဲ့တော့နံပါတ်3ကတော့ C ပေါ့နော်အဲ့တော့သူကတော့ motion of the magnet ဒါကြတော့သူကအဲ့တော့တန်းလိုက်တစ်ခုကိုသူကရှစ်တိုးလိုက်နောက်ဆိုလိုက်ဒီလို motion ရွေ့ရှားပေးခြင်းအဖြစ် second loop မှာအဲ့တော့သူက induced current ဖြစ်လာတာဖြစ်ပါတယ်အဲ့တော့ဒီနည်းသုံးခုကတော့ the methods by which an induced current can be produced in a coil ပဲဖြစ်ပါတယ်ဒါဟာနံပါတ်2အတွက်အဖြေပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့အဲ့တော့ဒီမှာ all causes a change in the magnetic line of force through the second loop and cause a momentary current flow through it ဒီနီလန်၃ခုစလုံးပေါ့နော် all အဲ့ဒါတွေအားလုံးဟာတဲ့ causes a change in the magnetic line of force through the second loop second loop ပေါ်မှာရှိတဲ့နော်အဲ့ဒီကိုဖြတ်သွားတဲ့တန်လိုက်အားလန်းတွေရဲ့ဟိုအပြောင်းလဲဖြစ်စေပြီးတော့အဲ့ဒီ second loop မှာ momentary current လေးစီးလာစေတာလို့ပြောတာဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့မေခွန်းနံပါတ်3ပါမေခွန်းနံပါတ်3က suggest any two ways to increase the input voltage of an AC generator အဲ့တော့ AC generator တစ်ခုရဲ့နော်သူ output ကိုတိုးလာစေနေတဲ့နီလန်ဒီတွေကနှစ်ခုလောက်ဖြည့်ပေးပါလို့ပြောတာတကယ်တမ်းကတော့သူမှနီလန်ရှေ့မှာဖော်ပြခဲ့တာ၄မျိုးရှိပါတယ်နော်အဲ့ထက်2မျိုးဖြည့်ရင်ရပြီပေါ့နော် AC generator တစ်ခုရဲ့အထွက်ဖို့အားကိုတိုးလာစေနိုင်သည့်နီလန်နှစ်ခုကိုဖော်ပြပါ the output voltage of an AC generator can be increased by နှစ်ခုဖြည့်ပါမယ်နံပါတ်1က increasing the speed of rotation of coil coil ရဲ့
ဒီ rotate လုပ်တဲ့ speed ကိုတင်ပေးခြင်းအဖြစ်သူ့ရဲ့ output ကတိုးလာနိုင်ပါတယ်နံပါတ်2ကတော့ increasing the number of turns in coil အဲ့ဒီ coil မှာရှိနေတဲ့ဒီအပတ်အရေအတွက် number of turns ကိုပိုတိုးလိုက်ခြင်းအဖြစ်လဲသူက output ကိုတိုးစေနေတာဖြစ်ပါတယ်အဲ့တော့ကျန်တဲ့နှစ်ချက်လည်းရှိပါတယ်အဲ့တော့ဒီနှစ်ချက်မှမဟုတ်ပါဘူးဒီ၄ခုတည်းကကြိုက်ရနှစ်ချက်ကိုဖြည့်နိုင်မှာဖြစ်ပါတယ်အဲ့တော့နံပါတ်4ကin an AC generator the speed at which the coil rotate is tripled အဲ့တော့တကယ်လို့ဒါတဲ့ AC generator မှာရှိတဲ့ coil ရဲ့လက်ပတ်တဲ့နှုန်းကို3ဆတင်လိုက်မယ်ဆိုရင် how would this affect one the frequency to the maximum output voltage အဲ့တော့ပြောတာကဒီပု္ပ္ပာနံပါတ်4က AC generator တစ်ခုတွင် coil လက်ပတ်နှုန်းကို3ဆမြင့်လိုက်ပါကနံပါတ်1ကျိန်းနှုန်းနံပါတ်2အထွက်ပိုအားတို့တွင်အများဆုံးအထွက်ပိုအားတွင်မြည်တို့ပြောင်းလဲသွားမည်လေလို့မေးတာဖြစ်ပါတယ်။အဲ့တော့သူ့အတွက်ဖြစ်နံပါတ်1ကတော့နော်သူကအပေါ်မှာပြောခဲ့သလိုပဲ speed ကိုတင်လိုက်ရင် output တိုးလာတာအောင်နော်အဲ့တော့ speed ကို3ဆတင်လိုက်မယ်ဆိုရင်တော့ frequency ကလည်း3ဆတိုးမှာဒါကြောင့်နံပါတ်1အတွက်ဖြည့်သည် the frequency will be tripled နော်အဲ့ဒါပြီးလို့ရှိရင်တော့ maximum output နော်သူ့ရဲ့ voltage ကလည်းပဲဒါကအဲ့တော့ဒီဟာကို speed ကိုတင်လိုက်တဲ့အခါမှာ voltage ကလည်း3ဆတိုးလာမှာဖြစ်ပါတယ် the maximum output voltage will be tripled ဒါကနံပါတ်4ရဲ့အဖြေတွေပဲဖြစ်ပါတယ်ပြီးရင်တော့နံပါတ်5ကိုရှင်းပြပါဥစ္စာနံပါတ်5က explain how magnetic flux passing through a surface can be zero when the magnetic field is not zero ဒါလေးကပြောတာကတန်လိုက်စကွန်တစ်ခုမှာတဲ့တန်လိုက်ဖြတ်တန်းတူလို့ပြောတဲ့ဒီ magnetic field ကနော်အဲ့တော့သုံးညာမဖြစ်ဖ ೇನೆ မျက်ရည်ပြင်တစ်ခုကိုဖြတ်သွားတဲ့အဲ့ဒီစကွင်းရဲ့တန်လိုက်ဖြတ်တန်းတူအဲ့တော့ magnetic flux ကဘာဖြစ်လို့0ဖြစ်သွားနိုင်တာလဲဘလို့ဖြစ်နိုင်လဲဒါလေးကိုရှင်းပြခိုင်းတာဖြစ်ပါတယ်အဲ့တော့ the magnetic flux passing through the surface အဲ့တော့သူက magnetic flux ရဲ့ပုံသင်နည်းက phi is equal to BA cosine theta ဖြစ်ပါတယ်ဒီနေရာမှာသူက B က3ညမဖြစ်ရဘူး B 3ညမဖြစ်ဘဲနဲ့ phi B 3ညဖြစ်ဖို့ဆိုရင် cosine theta က0ဖြစ်ရမှာဖြစ်ပါတယ်အဲ့တော့ cosine theta 0ဖြစ်တယ်ဆိုရင်ဘယ်အချိန်မှာ0ဖြစ်လဲအဲ့တော့ magnetic field ရဲ့ direction နဲ့အဲ့တော့ဒီမှာ coil ရဲ့ဒီတန်လိုက်ဖြတ်တန်လိုက်အားလန်းနေဖြတ်သွားမယ် coil ရဲ့မျက်နှာပြင်တို့ဟာအဲ့တော့သူဘာဖြစ်နေရမလဲဆိုလို့ရှိရင်သူကအဲ့ဒီချိန်မှာသူက down man parallel ဖြစ်နေရမှာပေါ့နော် parallel ဖြစ်နေတဲ့ဆိုချိန်မှာသူက0 phi က0ဖြစ်မှာเนาะဒါကြောင့်မို့လို့ when the magnetic field is parallel to the surface theta ညီမျှခြင်း90 degree ပါအဲ့တော့ဒီမှာ theta ဆိုတာကဘယ်ထောင့်ကိုပြောတာလဲ theta ဆိုတာကသူကဒီမှာရှိတဲ့ကောင်အဲ့တော့ theta 0ဖြစ်တယ်ဆိုတာကဒီ magnetic field နဲ့နောက်တစ်ခါဒီမျက်နှာပြင်ရဲ့ area vector dA เนาะအဲ့ဒီကြားမှာရှိတဲ့ထောင့်ကို theta ခေါ်တာအဲ့တော့ဒီမှာအဲ့ဒီလို0ဖြစ်ဖို့ဆိုရင်ဒီမျက်နှာပြင်နဲ့ line of force တွေက parallel ဖြစ်မှသာသူက90ဖြစ်မယ်เนาะအဲ့ဒီအချိန်မှာဒီက parallel ဖြစ်ရင် theta က90ဖြစ်မယ်အဲ့ဒါဆိုရင်အပေါ်က equation မှာအစားထည့်လိုက်လို့ရှိရင်သူက phi b is equal to BA cosine 90 degree ပါเนาะအဲ့ဒီတန်ဖိုးက3ညပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင် cosine 90က0ဖြစ်လို့ပါဒါကြောင့်မို့လို့အဖြေသည် the magnetic flux passing through a surface can be 0 when the magnetic field is parallel to the surface ဒါနံပါတ်5ရဲ့အဖြေပဲဖြစ်ပါတယ်5ပြီးတော့နောက်တစ်ပုဒ်ဖြစ်တဲ့နံပါတ်6ကိုဆက်ပြီးတော့ရှင်းပြပေးပါမယ်နံပါတ်6ရဲ့မိကုံက discuss the factors determine the induced EMF in a closed loop of wire သူမေးတာက wire ခွင်းပိတ် closed loop of wire ခွင်းပိတ်တစ်ခုတွင်မှာဖြစ်ပေါ်နေတဲ့နော်သူက induced EMF လို့ပြောတဲ့လျှက်စစ်ညှို့ရလျှက်စစ်တွန်းအားကိုမြည်သည်တို့ကဆုံးဖြတ်ပေးသည်ကိုဆွေးနွေးပေးပါလို့ပြောတာအဲ့တော့သူ့ကိုပြောဖို့အတွက်ကတော့ဒါကရှေ့မှာသိပြီးသားဖြစ်တဲ့ကောင်ပေါ့နော် the magnitude of induced EMF in a wire loop is directly proportional to the rate of change of magnetic flux through that loop ဒါက Faraday's law ပါနော် Faraday's law ကဝါယာခွင်းထဲမှာဖြစ်ပေါ်လာမယ့် induced EMF ရဲ့ပမာဏသည်ဘယ်သူနဲ့ဓာတ်ရိုက်ချိုးတူတုံးဆိုရင်အဲ့တော့ဒီ magnetic loop ကိုဖြတ်သွားတဲ့ခွင်းလေးကိုဖြတ်သွားတဲ့ magnetic flux ပြောင်းလဲသောနှုန်းနဲ့ဓာတ်ရိုက်ချိုးတူတယ်ဒါ Faraday's law ကိုပြန်သုံးပါမယ်အဲ့လိုချိုးတူတဲ့ကြောင့် for one term of wire loop induced EMF E is equal to minus d phi b divided by dt ဒါလေးက Faraday's law ကရရှိတဲ့ပုံသင်နည်းပါနော်ဒီပုံသင်နည်းနေပြီးတော့ဒီ phi b ဟာတည်ပြီးသားဖြစ်တဲ့ magnetic flux ရဲ့ပုံသင်နည်း phi b က BA cosine theta ပါသူ့ကိုအပေါ်က equation ထဲမှာ
အစားထိုးမယ်ဆိုရင်အဲ့တော့ဒီမှာနောက်တစ်ခုကတိတာနေရာမှာသူကအစားထိုးဖို့เนาะအဲ့တော့သူကဘာနဲ့အစားထိုးမလဲဆိုရင်ဒီဝါယာကွင်းတွေဟာတန်လိုက်စကွင်းတွေမှာသူကလေပတ်တယ်ဆိုတော့သူတို့ရဲ့ motion က rotational motion ဒါကြောင့်မလို့သူ့မှာရှိတဲ့ velocity ဒီ angular velocity omega ဖြစ်ပါမယ်အဲ့တော့ omega ဘာနဲ့တူလဲဆို omega က theta divided by t ဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့အဲ့တော့ theta ဒီဘာဖြစ်သွားမလဲ omega t ပဲဖြစ်ပါလိမ့်မယ်ဒါကြောင့်မလို့အဲ့တော့ theta ညီမျှခြင်း omega t ဖြစ်မယ် and အဲ့ဒီချိန်မှာ theta ရဲ့နေရာမှာ omega ကို t ကိုအစားသွင်းရင်တော့ phi b is equal to ba cosine theta ပဲဖြစ်ပါတယ်အဲ့တော့ဒီတမိုးကြီးကိုအပေါ်က delta phi b ရဲ့နေရာမှာသွားပြီးတော့အစားသွင်းလိုက်မယ်ဆိုရင်သူဒီ e is equal to minus d ba cosine omega t divided by dt ဆိုတာရအဲ့တော့ဒီကနေမှတစ်ခါပြန်ပြီးတော့ရှင်းလိုက်တာပေါ့နော်အဲ့တော့ဒီ b နဲ့ a နဲ့က differentiation မှာမပါတဲ့ကိန်းတွေဖြစ်လို့ရှေ့ကိုထုတ်မယ်ဆိုရင် e is equal to minus ba d cosine omega t divided by dt အဲ့ဒါတွေကရှေ့မှာလည်းတွက်ပြခဲ့ပြီးသားပေါ့နော်ဒီမှာသူက discuss လို့ပြောထားတဲ့အတွက်ကြောင့်နည်းနည်းလေးသူတူတူလေးဖြေလို့တိတ်မကောင်းလို့ဒါတွေပါပြန်တွက်ပြတာเนาะအဲ့တော့ဒီကမှတစ်ဆင့်အဲ့တော့ဒီ cosine omega cosine omega d ကို dd နဲ့သူက differentiate လုပ်လိုက်မယ်ဆိုရင်သူက cosine omega d ကို differentiate လုပ်ရင်ဘာရတော့ဆိုရင် cosine x ကို differentiate လုပ်တဲ့အခါမှာရမှာက x เนาะ minus x เนาะ sin x ရတာအဲ့တော့ဒီအဲ့ဒါကိုကြည့်ပြီးတော့ဒီမှာလုပ်မယ်ဆိုရင်တော့သူဒီအဲ့တော့သူက minus omega sin omega d ရလိုက်အဲ့ဒီ minus ကရှေ့မှာရှိတဲ့ minus နဲ့ကျေသွားပြီးတော့ b a omega sin omega t ဆိုတဲ့ဒီ induced EMF ရဲ့တန်မိုးကိုဖော်ပြတဲ့ညီမျှခြင်းရဒီညီမျှခြင်းရရင်ဒီညီမျှခြင်းမှာပါတဲ့ဒီ factor တွေဟာဒီ induced EMF ကိုဆုံးဖြတ်ပေးတဲ့ factor တွေပဲဖြစ်အဲ့တော့ b ကဘာကိုပြောတာလဲ b ကရှေ့မှာပြောခဲ့တဲ့အတိုင်းအဲ့တော့သူက magnetic flux density ကိုပြောတာအဲ့တော့အဲ့ဒါဆိုလို့ရှိရင်အဲ့တော့သူဟာအဲ့တော့တန်လိုက်အားကောင်းလေ strong တန်လိုက်ဖြစ်လေသူကများလေပေါ့နောက်တစ်ခါ A ကဒီ wire loop ရဲ့ area ကိုပြောတာအဲ့တော့ wire loop ဝင်းကြီး wire loop area များလေ E ကများမယ်နော်နောက်တစ်ခါ omega t ပြီးရင် omega နဲ့ omega t ပေါ်မှာလည်းမူတည်တယ်အဲ့တော့ဒီချက်တွေကိုအဲ့တော့ဒီမှာစာနဲ့ဖြည့်မယ်ဆိုရင် therefore the induced EMF in a closed wire loop is depends on the magnetic flux density B ပေါ်မှာလည်းမူတည်တယ်နော်နံပါတ်2က surface area of the wire loop A ပေါ်မှာလည်းမူတည်တယ်နံပါတ်3က angular velocity of the wire loop omega ပေါ်မှာလည်းမူတည်တယ်အဲ့ဒါပြီး the angle between the magnetic field and the loop surface အဲ့တော့အဲ့ဒါကလည်း theta ပေါ့ theta omega d ပေါ်မှာလည်းမူတည်ဒါတွေဟာအပေါ်ကဖော်ပြတဲ့ညီမျှခင်းမှာပါတဲ့ဒါ variables တွေပဲเนาะဒီချက်တွေပေါ်အားလုံးပေါ်မှာသူကမူတည်တယ်เนาะဒါကြောင့်မလို့အဖြေသည်ဒီ၄ချက်နဲ့ဖြည့်ဆိုပေးခြင်းဖြစ်ပါတယ်။အဲ့တော့သူပြီးပြီဆိုတော့နောက်ထပ်နံပါတ်9ကိုရှင်းပြပါ။နံပါတ်9မှာကတော့မေးခွန်းနှစ်ခုရှိတယ်။ပထမတစ်ခုက A ပေါ့နော်။ Does the induced EMF in a circuit depends on the resistance of the circuit အဲ့တော့ပထမမေးခွန်းကဘာမေးတာတော့ပလန်တစ်ခုမှာရှိတဲ့ induced EMF လို့ပြောတဲ့ညှို့ရလျှက်စစ်တွန်းအားသည်ထိုပလန်ရဲ့ခုခံမှုပေါ်မှာမူတည်ပါသလား။နံပါတ် B ညှို့ရလျှက်စီdoes the induced current depends on the resistance of the circuit အဲ့တော့သူကလည်းပဲအဲ့တော့ဒီ induce ဒီ current လို့ပြောတဲ့ညှို့ရလျက်စီရောင်းကပတ်လန်းရဲ့ခုခံမှုပေါ်မှာမူတည်ပါသလားမေးတယ်အဲ့တော့ဒါတွေကိုဖြေဖို့အတွက်သူတို့တစ်ခုစီရဲ့ညီမျှခြင်းကိုပြန်စဉ်းစားရမှာပေါ့နော်အဲ့တော့ induce EMF ရဲ့ညီမျှခြင်းထဲမှာ R ဆိုတာမပါပါဘူးဒါကြောင့်မူမတည်ဘူးပေါ့နော်အဲ့ဒါကြောင့်မလို့နံပါတ် A ရဲ့အဖြေသည် the induced EMF in a circuit does not depends on the resistance of the circuit ဒါပေမဲ့ induced current ကိုတွက်တဲ့ခါကျရင် induced current I ဟာ E divided by R ဆိုတဲ့ရှေ့မှာညီမျှခြင်းရှိခဲ့ပါတယ်နော်အဲ့ဒါကြလို့ရှိရင်တော့သူကဒီ I ကြရင်တော့ဒီ circuit ရဲ့ resistance ဖြစ်တဲ့ R နဲ့သူကပြောင်းပြန်ချိုးပြီးတော့မူတည်တာပေါ့နော်ဒါကြောင့်မလို့နံပါတ် B ရဲ့အဖြေသည် the induced current depends on the resistance of the circuit ဒါနံပါတ်9ရဲ့အဖြေပါအဲ့ဒါပြီးတော့နောက်တစ်ပုဒ်ကနံပါတ်8ပေါ့နော်နံပါတ်8ကWhy an ordinary circuit breakers and fuses not affected in preventing shocks အဲ့တော့ဒါလေးမိတာကဒီတာမန် circuit breaker တွေပေါ့နော် circuit breaker ဆိုတော့ auto switch တွေပါပဲအဲ့တော့ fuse ရဲ့နေရာမှာသုံးတယ်သူတို့ဟာ not affected in preventing
shock ဒီ wire shock ဖြစ်ဒီ shock ဖြစ်တာတွေကိုဒီ breaker တွေနဲ့ရန်ခံကြိုးတွေကအဘဲကြောင့်ကာဝယ်ပေးနိုင်လို့မရှိတာလေလို့မေးတာအဲ့တော့ဒါဟာဒီပစ္စည်းတွေကဒါဘယ်အတွက်သုံးထားတဲ့ကောင်းတွေလို့ဒီကောင်းတွေဟာအဲ့တော့သူတို့ကဒီ over current ကိုပဲသုံးတာနော်current များလာရင် तू ကဘာလုပ်ပေးတာအောင်ဆိုရင် circuit ကို break လုပ်ပေးတာ fuse ကလည်းအေးပြောပြီး circuit ကို break လုပ်ပေးတာပဲအဲ့ဒါ break လုပ်ပေးတာပဲဖြစ်တယ်ဒါဓာတ်လိုက်တာကိုလုံးဝကာကွယ်နိုင်တဲ့ပစ္စည်းတွေမဟုတ်ဘူးเนาะဒါကြောင့်မလို့ ordinary circuit breaker and fuse not affected in preventing shocks because they can prevent only damage of electrical device and circuit due to the overflow of current above the specific value ဒီလိုလေးဖြည့်ပေးတာဖြစ်ပါတယ်အဲ့ဒါပြီးနောက်ဆုံးပု္ပ္ပစာဖြစ်တဲ့ number 9ပေါ့နော် number 9ကိုဖြည့်ပါ a square loop of wire of size 5.0 cm is in a uniform magnetic field of 0.16 Tesla. What is the magnetic flux in the loop? Number 1, when the magnetic field is perpendicular to the surface of the loop, and number 2, when magnetic field is at an angle of 30 degrees to the surface of the loop. အဲ့တော့မိကုံးကမေးတာကအနားတစ်ဖက်ကိုတဲ့သူက 5.0 cm ရှိတဲ့ဒါ rectangular နော် loop of wire စတူယန်ပုံဝါယာကွင်းတစ်ခုစီ 0.16 Tesla ရှိတဲ့တသမတ်တန်လိုက်လျက်တစ်ခုရဲ့အတွင်းမှာရှိတယ်နော်အဲ့ဒါပြီးတော့သူကနံပါတ်1ကတန်လိုက်စကွင်းသည်တဲ့ဝါယာကွင်းရဲ့မျက်နှာပြင် surface နဲ့ဒေါင်းမှန်ကျနေစဉ်နံပါတ်2ကတန်လိုက်စကွင်းသည်ဝါယာကွင်းမျက်နှာပြင်နဲ့ဒေါင်း30 ဒီဂရီခံဆောင်ထားစဉ်တွင်ဝါယာကွင်းတွင်ဖြစ်ပေါ်နေတဲ့တန်လိုက်ဖြတ်တန်းတူဘယ်လောက်ရှိသလဲဖိုင်ပြီးကိုမေးတာပေါ့နော်အဲ့တော့သူ့ကိုတွက်ဖို့တက်ကဒီမှာပေးထားချက်တွေအရင်ကြည့်ရအောင်နော်အဲ့တော့ဒီဝါယာကွင်းဟာစတူယန်ပုံရှိတယ်နော်သူက square loop လို့ပြောထားတယ်အနားတစ်ဖက်က5 cm ဆိုတော့ဒီဝါယာကွင်းရဲ့ area of the loop A is equal to 5 cm into 5 cm that is equal to 25 cm square အဲ့သူ့ကို SI unit ဖြစ်တဲ့ meter square ကိုပြောင်းမယ်ဆိုရင်သူဒီ25 into 10 to the power minus 4 meter square ရနော်အဲ့ဒါပြီးနောက်တစ်ခါပေးထားတာ magnetic flux density နော် B ကိုပေးထားတယ်သူက 0.16 Tesla ရှိတယ်ဒါတွေကပေးထားချက်တွေပေါ့နော်ဒီပေးထားတဲ့ချက်ကိုသုံးပြီးတော့မေးခွန်းနှစ်ခုကိုဖြေရပထမမေးခွန်းကသူကဒီ surface နဲ့နော်ဒီ magnetic field နဲ့ဒေါင်းမှန်ကျနေတဲ့အချိန်ကိုမေးတာဒါကြောင့်မို့လို့အဲ့တော့ဒီဟာကိုတွက်ဖို့အတွက်သုံးမဲ့ပုံသင်နည်းကတော့ဒါ magnetic flux ရဲ့ပုံသင်နည်း phi v is equal to b ကို sin theta ပဲဖြစ်တယ်နော်အဲ့တော့ဒီနေရာမှာ number 1 when the magnetic field is perpendicular to the surface of the loop အဲ့ဒီချိန်မှာ theta က0ပါဒီပုံကိုကြည့်ပါနော်အဲ့တော့ဒီမှာရှိတဲ့ theta ကဒီ surface area vector ဖြစ်တဲ့နော်သူ့ရဲ့ DA နဲ့ magnetic line of force ရဲ့ကြားထဲမှာရှိတဲ့ထောက်အဲ့တော့အခုလိုဒေါင်းမှန်ကြနေတယ်ဆိုရင်သူကဒီ area vector ကမျက်နှာပြင်ကိုဒေါင်းမှန်ကြတဲ့ကောင်အဲ့ဒါဆိုလို့ရှိရင်သူက DA နဲ့ B နဲ့ကြားထဲမှာရှိတဲ့ကြားတောင်က3ညဒါကြောင့်မလို့ theta ညီမျှခြင်း0လို့ရေးတာเนาะအဲ့တော့အဲ့ဒါဆိုလို့ရှိရင်အပေါ်က equation ထဲမှာအဲ့တော့ B တို့ A တို့ဒီ theta တို့တန်ဖိုးထည့်ပြီးတော့ရှင်းရုံပဲเนาะဒါကြောင့်မို့လို့အဲ့တော့ဒီကောင်အတွက်ဆိုလို့ရှိရင်အဲ့တော့ဒီကောင်ကဒါဒေါင်းမှန်ကြရင်သူက theta က0ဖြစ်တယ်ဒါကြောင့် phi v is equal to ba cosine 0 degree အဲ့ဒီနေရာမှာဒီ b ရဲ့တန်ဖိုးက 0.16 နော် a ကတော့စောစောကတွက်ရတယ်25 into 10 to the power minus 4 cosine 0 degree က1ရှိနော်အဲ့တော့ဒီဟာတွေအားလုံးကိုရှင်းလိုက်ရင်ရရှိလာမယ် phi v ရဲ့တန်ဖိုးဒီ4 into 10 to the power minus 4 weber အဲ့တော့ဒါလေးက phi v magnetic ဒီ flux ရဲ့ unit က weber ဖြစ်လို့နော် weber နဲ့ရေးမယ်ဒါကပထမမေးခွန်းရဲ့အဖြေပေါ့နော်အဲ့တော့နံပါတ်2မေးခွန်းကကြတော့ तू ကဘာမေးတုံးဆိုရင်ဒီ wire loop ရဲ့မျက်နှာပြင်ဟာတဲ့ဒီ magnetic field နဲ့30 degree ခံဆောင်တယ်လို့ပြောအဲ့တော့30 degree ခံဆောင်ရင် theta ဘယ်လောက်ဖြစ်မလဲဒါလေးကိုအရင်စဉ်းစားကြည့်ရအောင်เนาะအဲ့တော့အခုဒီပုံလေးနဲ့ကြည့်မယ်ဒီပုံလေးမှာအခုဒါကuniform ဒီ magnetic field ပေါ့เนาะအဲ့တော့ဒါကသူ့ရဲ့ direction ကိုအခုဒီမှာမြားစိမ့်လေးနဲ့ပြအဲ့ဒီချိန်မှာဒီထဲမှာရှိတဲ့ဒီ wire ကွင်းလေးကအခုတိုင်းဆိုအပြိုင်ပေါ့เนาะအပြိုင်ဆိုရင်သူက90 degree ရှိနေတာเนาะ A နဲ့ DA နဲ့ B နဲ့ကြားထဲမှာ90အဲ့ဒါလေးကိုသူကဒီလိုအပြိုင်မဟုတ်နဲ့30 degree ခံဆောင်လိုက်မယ်0ကနေဒါ30ဒီအောက်ကဒေါင်လေးက30ဖြစ်မယ်ဆိုရင်အပေါ်ကဒေါင်ဒီ
60ပဲဖြစ်တယ်ဒါကြောင့်မို့လို့30 degree ခန်းဆောင်တဲ့မှာရှိတဲ့ theta ရဲ့တန်ဖိုးသည် theta is equal to 90 minus 30 that is equal to 60 degree ဖြစ်ပါတယ်အဲ့တော့ဒီတန်ဖိုးကိုလည်းအပေါ်က equation မှာထည့်တွက်ခြင်းအဖြစ်နံပါတ်1ရဲ့အဖြေကိုရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ phi v is equal to ba cosine 60 degree ဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ b ကတော့အပေါ်မှာပြောခဲ့တဲ့ 0.16 tesla ပါပဲเนาะ area A ရတဲ့ဒီ wire ခွင်းပဲဖြစ်တဲ့အတွက်ကြောင့်25 into 10 to the power minus 4 meter square ရပြီ။ cosine 60ကတန်ဖိုးဘယ်လောက်ရှိလဲဆိုရင် 0.5 ရှိတယ်เนาะဒါကြောင့်ဒါတွေအားလုံးကိုရှင်းလိုက်လို့ရှိရင်ရရှိလာမယ့် phi v ရဲ့တန်ဖိုးသည်ပထမကောင်ရဲ့တစ်ဝက်ပေါ့เนาะ2 into 10 to the power minus 4 weber ဆိုတဲ့အဖြေကိုရရှိသွားပြီဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာလေးကိုဒီလောက်ကလေးနဲ့ပဲရန်နာထားပါမယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ